This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်မြို့သားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယိုအန်ယူဂျီကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.64 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပါရှင်မြို့သားအပေါင်းနဲ့ဖြည့်ဆုံကြပါစေအခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆေးရနာရှင်ပြည်တို့ကနေကင်ဝေးပြီးကိုစိတ်နှပါပေးကင်းလုံခြုံကြပါစေလို့ Radio NUG ဖွဲ့သားများကဆုတောင်းမြတ်တာပို့တော်လိုက်ရပါတယ်ရှင်။အခုချိန်ကစပြီးပြည်တွင်းသတင်းတွေကိုတော့မေဦးမွန်ကဖတ်ကြားတင်ပြပေးပါတော့မယ်ရှင်။မင်္ဂလာညချမ်းပါရှင်။2023ခုနှစ်ဩဂုတ်လ18ရက်နေ့ Radio NUG ညပိုင်းပြည်တွင်းသတင်းများကိုတင်ပြပေးသွားပါမယ်။ကျွန်မကတော့မေဦးမွန်ပါ။ဆိုရဖွဲ့အနေနဲ့ PDF များလက်နက် KMA ကြောင့်လုံလောက်စွာရရှိရေးကိုအထူးအာရုံစိုက်ဖို့လိုအပ်တယ်လို့ယာယီသမရပြောကြားတဲ့အကြောင်းအရာကိုတင်ပြပေးပါမယ်။အောက်ကလအတွင်းချင်းပါတဲ့ဆိုရဖွဲ့အစည်းအဝေးမှာယာယီသမရဒူဝါလက်ရှိလာမှအခုလိုပြောကြားခဲ့ပါတယ်။ကျွန်တော်အနေနဲ့ပြောချင်တာကတော့ခုခံတော်လန့်စစ်ရဲ့အခင်းအကျင်းမှာပြည်သူ့ကာကွယ်ရေးအဖွဲ့တွေရဲ့စွမ်းရည်မြင်မာမှုဟာအလွန်အရေးကြီးလာပါတယ်။ပြည်သူ့ကာကွယ်ရေးအဖွဲ့ဖြစ်တဲ့ PDF အဖွဲ့တွေရဲ့တဦးချင်းစီရင်ဆန်းရည်တွေကိုလည်းမြင့်တင်ပေးဖို့လိုအပ်ပါတယ်။တစ်ဖက်မှာလည်းကျွန်တော်တို့ဆိုရဖွဲ့အနေနဲ့လက်နက်ခရမ်းမီကြောင့်လုံလောက်စွာရရှိရေးကိုအထူးအာရုံစိုက်ဖို့လိုအပ်ပါတယ်။ပြည်သူ့ကာကွယ်ရေးအဖွဲ့တွေပုံမစွမ်းရင်မြင့်တက်လာလေလေပြည်သူတို့ရဲ့ဒုက္ခဒုက္ခတွေကိုကျော်ပါအောင်ကာကွယ်ပေးထားနိုင်လေလေဖြစ်ပါတယ်လို့ဆိုပါတယ်။ PRF ပြည်သူ့တော်လှန်ရေးထောက်ပံ့မိသားစုအစီအစဉ်စတင်ခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ22ရက်နေ့မှာ2023ခုနှစ်ဧပြီလ30ရက်နေ့အထိ19လတာကာလအတွင်းအမေရိကန်ဒေါ်လာ 10.93 သန်းလက်ခံရရှိအသုံးပြုခဲ့ပြီးဖြစ်တယ်လို့သတင်းထုတ်ပြန်ထားပါတယ်။ရရှိလာတဲ့ပြည်သူထောက်ပံ့ငွေများကိုမြို့သားညီညွတ်အစိုးရကာကွယ်ဝန်ကြီးဌာနပြည်သူကာကွယ်တပ်မတော် PDF ဖြင့်တည်ရင်များထောက်ပံ့စီအဖြစ်အမေရိကန်ဒေါ်လာ 9.33 သန်းအသုံးပြုခဲ့ပြီး PRF အစီအစဉ်ရဲ့ထောက်ခံမှုနဲ့အမေရိကန်ဒေါ်လာ 1.9 သန်းကိုပြည်သူကာကွယ်ရေးအဖွဲ့ PAKF ဒေသကာကွယ်ရေးအဖွဲ့ LDF များနဲ့စစ်လက်နက်ထုတ်လုပ်ရေးလုပ်ငန်းများထံသို့တိုက်ရိုက်ပေးပို့ခဲ့တယ်လို့သိရှိရပါတယ်ရှင်ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးနဲ့ဩစတြေးလျနိုင်ငံ NUG ကိုယ်စားလှယ်အပါအဝင်ဩစတြေးလျနိုင်ငံ PAW မိသားစုများအရင်နေ့တွေ့ဆုံမယ်ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ဩစတြေးလျရောက်မြန်မာပြည်သူများတွေ့ကျင်နေကြတဲ့မြို့သားညွေအစိုးရ NUG ရဲ့ဂျမိုင်းဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးနဲ့ NUG အစိုးရရဲ့ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေအပါအဝင် PAW မိသားစုများသည်ဩဂုတ်လ29ရက်မနက်ပိုင်းမှာယင်းနေ့တွေ့ဆုံဖို့ community meeting ကိုလာကြဖို့ဖိတ်ခေါ်ပြရစီလို့ပွဲစီစဉ်သူတွေကအတိပေးပညာထားပါတယ်။ဒါ့အပြင်တက်ရောက်လာတဲ့မြန်မာမိသားစုများကိုအုံတို့ခောက်ဆွဲနဲ့မြန်မာမုတ်နေစားဖို့စီစဉ်ထားတယ်လို့လည်းဆိုပါတယ်ရှင်။ကင်းနီပြည်ထီတော်ကူကျေးရွာရှိဘုရားရှိခိုးကျောင်းအားစကောင်းစီမတိုက်လျင်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့၍ဘုရားကျောင်းအဆောက်အုံနဲ့ဘုရားကျောင်းဝန်အတွင်းရှိခြားအဆောက်အုံများထိခိုက်ပျက်စီးခဲ့တဲ့တဲ့ရင်းကိုဆက်လက်တင်ပြပေးပါဦးမယ်။ကင်းနီပြည်နယ်ဖရူဆိုမြို့နယ်တီတော်ကူကျေးရွာရှိဘုရားရှိခိုးကျောင်းကိုအဂုလ12ရက်နေ့ည7နာရီခန့်အချိန်မှာစစ်ကောင်စီမှတိုက်လင်းတစည်းနဲ့ပုံကျဲတိုက်ခိုက်ခဲ့ပါတယ်။တီတော်ကူကျေးရွာအနီးစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်နဲ့မိမိတို့ကင်းနီပူးပေါင်းတပ်များကြားထိတွေ့တိုက်ပွဲဖြစ်ပွားမှုအပြီးတိုက်ပွဲပြန်လည်ငြိမ်သက်ချိန်တွင်စစ်ကောင်စီမှတိုက်လင်းတစည်းဖြင့်တိုက်ပွဲနှင့်သက်ဆိုင်ခြင်းမရှိသောကျေးရွာအတွင်းရှိတနာချင်းမေတော်ဘုရားကျောင်းအားပုံကျဲတိုက်ခိုက်ခဲ့တယ်လို့အဂုလ18ရက်မှာ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးဌာနမှအသိပေးဆိုထားပါတယ်။ဘုံနဲ့ကြောင့်ဖျားကြောင့်အဆောင်အပြင်ဖျားကြောင့်ဝန်အတွင်းရှိခြားအဆောင်များချန်စီယိုအုတ်တိုင်းများထိခိုက်ပျက်စီးခဲ့ရပါတယ်။ဒါ့အပြင်ဒီမော့ဆိုဖရူဆိုပြည်ထောင်စုလမ်းမကြီးပေါ်သို့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီရဲ့တပ်မငါငါလက်အောက်ခံတပ်ရင်းများနဲ့မိမိတို့ကင်းနီပူပေါင်းတပ်များကြောင့်အဂုလ2ရက်နေ့မှစ၍14ရက်နေ့အထိထွေးလီမီလာကျေးရွာ၊ဝေရောင်ရွာသစ်ကျေးရွာကဒါလာကျေးရွာထိတော်ကူကျေးရွာများတစ်လျှောက်တွင်ထိတွေ့တိုက်ပွဲများအပြင်းအထန်ဖြစ်ပွားခဲ့တယ်လို့သိရပါတယ်ရှင်။မရီစစ်ဒေသစကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းရှမ်းပြည်နယ်မြောက်ပိုင်းတို့တွင်2023ခုနှစ်ဇွန်လအတွင်းတိုက်ပွဲပေါင်း439ကြိမ်ဖြစ်ပွားခဲ့ပြီး
ရန်သူလေးရသေဆုံးခဲ့တဲ့တဲ့ရင်ကိုလည်းတင်ပြပေးကြပါရစေ။အခုလ၁၈ရက်မှာကာကွယ်ဝန်ကြီးဌာနအမှတ်၁စီဒေသမှဆေးရဲတဲ့ရင်ကိုထုတ်ပြန်ခဲ့ပါရစေ။အမှတ်၁စီဒေသစကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းရှမ်းပြည်နယ်မြောက်ပိုင်းတို့တွင်2023ခုနှစ်ဇွန်လအတွင်းတိုက်ပွဲပေါင်း439ကြိမ်ဖြစ်ပွားခဲ့ပြီးရန်သူ400သေဆုံးခဲ့က954ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါရယ်။ကာကွယ်တပ်ဖွဲ့ဘက်မှရဲဘော်26ဦးတော်လင်ရဲအတွက်အသက်ပေးလူခဲ့ရပြီး59ဦးထိခိုက်ဒဏ်ရာရရှိခဲ့ကရန်သူထံမှလက်နက်မျိုးစုံ26လက်အပါဝင်ခရဲမီကြောင့်အများများသိမ်းဆည်းရမိခဲ့ပါရယ်။တိုက်ပွဲများကိုအမှတ်၁စစ်တေသကွက်ကွဲမှုအောက်ရှိ PDF ပါကဖားနဲ့ EAO ပူးပေါင်းဖွဲ့များကဆင်နွှဲခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရရှင်။ထောင်နှံတသက်တကျွန်းတို့ပြောင်းလဲချမှတ်ခံခဲ့ရသည့်နိုင်ငံအကျဉ်းသားများကိုစုစုကတည်တံ့အသီးသီးထပ်မံချမှတ်ခဲ့တဲ့သတင်းကိုလည်းတင်ပြပေးပါမယ်။အခုလ18ရက်မှာနိုင်ငံအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AABB မှကုလသည်ပေးဆိုထားပါရယ်။မတရားသဖြင့်တည်တံ့ချမှတ်ခံထားရသူ19ဦးမှာ2023ခုနှစ်အောက်တိုဘာ1ရက်နေ့တွင်ထောင်နှံတသက်တကျွန်းတို့ပြောင်းလဲချမှတ်ခံခဲ့ရသည်ကိုအတည်ပြုနိုင်ခဲ့ပါရယ်။တရားရင်၎င်း19ဦးနှမ2ဦးကိုကြံရှိသောပုံမှန်များဖြင့်2023ခုနှစ်အောက်တိုဘာ16ရက်နေ့တွင်တည်တံ့အသီးသီးထပ်မံချမှတ်ခဲ့ကြောင်းသိရှိရတယ်လို့ဆိုပါရယ်။ထို့ကြောင့်အောက်တိုဘာ19ရက်2023ခုနှစ်ထိနယူးဒေါ်လာရင်းနှင့်ဆက်စပ်၍တည်တံ့ချမှတ်ခြင်းခံထားရပြီးကျင်းနောက်များတွင်ထိမ့်သိမ့်ခံရသူစုစုပေါင်း98ဦးရှိပြီဖြစ်ကမျက်ကွယ်တည်တံ့ချမှတ်ခံထားရသူ43အပါဝင်တည်တံ့ချမှတ်ခံထားရသူစုစုပေါင်း142ဦးရှိပြီဖြစ်ပါရယ်ရှင်။ကုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio Energy သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်။ဆက်လက်ပြီးမြမစံတင်ပို့မှု2လဆက်တိုက်ကြာဆင်းလာပြီးကာလာဒူတင်ပို့မှုထက်တန်ချိန်4သိန်းကျော်လျော့နေနေတဲ့သတင်းကိုမကြေမုံကပေးပို့ထားပါတယ်။ပြပကိုတင်ပို့ရောင်းချနေတဲ့မြမစံနဲ့သကွဲတင်ပို့မှုဟာတဖြည်းဖြည်းကြာဆင်းလာနေပြီးဒီနေ့တင်ပို့မှုကမနစ်ကကာလာဒူတင်ပို့မှုထက်တန်ချိန်4သိန်းလောက်လျော့နေလာပါတယ်။2022ရဲ့ဇန်နဝါရီလမှဇူလိုင်လအထိတင်ပို့မှုကစုစုပေါင်းတန်ချိန်735,620တန်တင်ပို့နိုင်ခဲ့ပေမဲ့ခုနှစ်မှာတော့94,161တန်ကိုသာတင်ပို့နိုင်ခဲ့တာဖြစ်ပါတယ်။စစ်တပ်က2021အာဏာသိမ်းပြီးတဲ့နောက်ဓမြောစာစီအပါဝင်စိုက်ပျိုးရေးသွင်းအားစုများစာမတန့်ဈေးမြင့်လာတာ၊ကြံဖတ်မှုတွေကြောင့်စိုက်ပျိုးရေးကလျော့ကျလာတာ၊စစ်တပ်ကကုန်သင်လုပ်ငန်းလုပ်ကိုင်သူတွေရဲ့နိုင်ငံသားပို့ကုန်ရငွေတွေကိုတမိုတိုင်ခန်းစားခွင့်မပေးဘဲရကနှုန်းခွဲပြီးကန့်သက်ဈေးနှုန်းနဲ့လဝကြီးအုပ်ချဲ့လဲလာတာကလွတ်လပ်စွာကုန်သွယ်ရောင်းဝယ်မှုကိုထိခိုက်စေခဲ့ပါတယ်။ထို့သဖြင့်မူဆဲနေဆက်ကနေစံတင်ပို့တဲ့လုပ်ငန်းတွေထိခိုက်ခဲ့ရပြီးတစ်လကိုတန်ချိန် 8,000 လောက်အများဆုံးတင်ပို့ရကနေတန်ချိန် 290 အထိကျဆင်းသွားခဲ့ပါတယ်။2023ခုနှစ်နှစ်စာပိုင်းကစပြီးစံတင်ပို့မှုမှာတန်ချိန် 23,000 နီးပါးရှိခဲ့ပြီးနောက်တန်ချိန် 23,000 နီးပါးတန်ချိန် 36,000 ကနေတန်ချိန် 8,000တန်ချိန် 6,000 နဲ့ 5,000 အထိလာလိုက်တဖြည်းဖြည်းညွန်နေလာတာဖြစ်ပါတယ်။လက်ရှိမှာတော့မြန်မာနိုင်ငံစံစဘာအသင်းချုပ်ကပြပစံတင်ပို့မှုစူးစူးရွရွကြဆင်းမလာအောင်လက်ကျန်စံစဘာစီရင်ကောက်ယူတာတွေကိုဥပဒေပြဋ္ဌာန်းဆောင်ရွက်နိုင်အောင်တွန်းအားပေးနေတာကိုတွေ့ရပါတယ်။စစ်ကောင်စီကတော့တန်ချိန်3,000လောက်တင်ပို့လာတဲ့မြန်မာစံပြပတင်ပို့တဲ့လုပ်ငန်းကိုဖွံ့ဖြိုးအောင်ဆောင်ရွက်နိုင်တာမရှိဘဲစိုက်ပျိုးစည်းဝါးဖွံ့ဖြိုးဖို့ထက်ရေရှည်မှာလက်သမအကျိုးမရှိတဲ့ပြည်ရင်းစံဖူလုံမှုကိုပဲဥတီပြောဆိုနေတာတွေကိုတွေ့မြင်ရပါတယ်ရှင်။ရေဒီယိုညူးချီရဲ့ညပိုင်းအစီအစဉ်လေးကိုဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးနားဆင်ကြရမှာကတော့တော်လန်ရီးကပြအနေနဲ့မိုးတက်ငြိမ်ဦးရေးသားပြီးနှွေဦးမိုးရွတ်ဖက်ထားတဲ့သွေးကြွေးနှင့်ဆွေးနွေးခြင်းလို့အမည်ရတဲ့တော်လန်ရီးကပြကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်။သွေးကြွေးနဲ့ဆွေးနွေးခြင်းစောင်ချိုက်ထဲကငှက်တွေကအော်ပြောလိုက်တယ်အဲ့ဒီတော့ငါတို့ကလွတ်မြောက်သွားမှာလားစစ်ကြောရဲ့အတွင်းစုပ်ပြတ်သွားတဲ့မျက်နှာကပြောတယ်အဲ့ဒီတော့ငါမျက်ခွက်ကပြန်ကောင်းပြီလားမိုင်းတန်ချောင်းပြတ်တောက်သွားတဲ့ခြေထောက်တစ်စုံကပြောတယ်အဲ့ဒီတော့ငါခြေထောက်တွေပြန်ပေါက်မှာလားမိဘမဲ့ကလေးတယောက်ကငိုရင်းပြောတယ်အဲ့ဒီတော့အသက်ခံရတဲ့တားမိဘတွေပြန်ရှင်မှာလားမောင်ဆိုးမတယောက်ကအော်ပြောတယ်အဲ့ဒီတော့ငါလင်ပြန်လာမှလားမောင်ဆိုးဖို့တယောက်ကညည်းတော်တယ်အဲ့ဒီတော့ငါမိမပြန်လာမှလားအဖွားအိုတယောက်ကပြောတယ်အဲ့ဒီတော့ငါသားသမီးငါမေးတွေပြန်လာမှလားအဖိုးအိုတယောက်ကပြောတယ်အဲ့ဒီတော့မိအရှုခံလိုက်ရတဲ့ငါရောအကောင်းတိုင်းပြန်ရမှလား
အလုတ်လက်မဲ့ဝန်ထမ်းတယောက်ကပြောတယ်အဲ့ဒီတော့ငါလာစာရီပြန်ရမလားငါပြက်နေသူတယောက်ကပြောတယ်အဲ့ဒီတော့ညစာအကောင်းကောင်းစားရမလားအိမ်ရမဲ့တယောက်ကပြောတယ်အဲ့ဒီတော့ငါအိမ်ငါရပြန်ပေးမလားပြေးလောနေရတဲ့စစ်ပေးဆောင်တို့ကပြောတယ်အဲ့ဒီတော့ငါတို့ကသေပေးရမလားသေးပေးလိုက်ရတဲ့တေတံကြသူကပြောတယ်အဲ့ဒီတော့ငါတို့အသက်တွေပြန်သွင်းပေးမလားနင်းချေခံလိုက်ရတဲ့ပန်းတပွင့်ကပြောတယ်အဲ့ဒီတော့ပန်းပွင့်မိတာအပြစ်လားအတောင်အချိုးခံရတဲ့ဂျိုးဖြူနှက်ကပြောတယ်အဲ့ဒီတော့လွတ်လပ်ချင်တာအပြစ်လားလူအခွင့်ရေးကြီးညာစာတန်းကပြောတယ်အဲ့ဒီတော့တန်းတူညီမျှချင်တာအပြစ်လားအယုတ်တုံတန်တွေနဲ့ကဘာတုံဟင်းအောင်တံပြန်ဟစ်တံကိုကြားကြရတယ်။သွေးကြွေးမှာဆွေးနွေးစရာမရှိ။သွေးကြွေးမှာဆွေးနွေးစရာမရှိ။မုတ်တညေဦး။ဗီဒီယိုအသစ်ကြီးရဲ့ညပိုင်းစီစဉ်တွေကိုဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးကျမ်းမာရေးပညာပေးကဏ္ဍအစီအစဉ်မှာတော့ရာသီတုပ်ကွေးယောဂအကြောင်းကိုတော့မြေဦးနိုင်ကဖတ်ကြားတင်ပြပေးပါတော့မယ်ရှင်။ရာသီတုပ်ကွေးယောဂ Seasonal Influencer ရာသီတုပ်ကွေးယောဂဟာနှာခေါင်းလေကြောင်းနဲ့အဆုတ်တို့ကိုကူးစက်စေတတ်တဲ့တုပ်ကွေးယောဂဗိုင်းရပ်စ်ပိုးများ Influencer Virus ကြောင့်ဖြစ်ပွားတဲ့အသက်ရှူလမ်းကြောင်းဆိုင်ရာလက်တလောကူးစက်ယောဂဖြစ်ပါတယ်။ABC နဲ့ D ဟူ၍ရာသီတုပ်ကွေးယောဂဗိုင်းရပ်စ်ပိုးအမျိုးအစား၄မျိုးရှိတဲ့အနက်လူတို့မှာကူးစက်ပြန့်ပွားလေးရှိတဲ့ဗိုင်းရပ်စ်ပိုးအမျိုးအစား A နဲ့ B တို့ဟာရာသီတုပ်ကွေးယောဂအကပ်အသွင်ဖြစ်ပွားမှုများရဲ့တရားခံလေးဖြစ်ပါတယ်။ယောဂလက္ခဏာများဖျားခြင်း၊ချမ်းတုံခြင်း၊ချောင်ဆိုးခြင်း၊လေကြောင်းနာခြင်း၊နှာရည်ယိုခြင်း၊နှာခြေခြင်း၊ကိုယ်လက်ကိုက်ခဲခြင်း၊ခေါင်းကိုက်ခြင်း၊မောဘက်နွမ်းနေခြင်းနဲ့ကလေးငယ်များတွင်အန်ဂျင်းဝမ်းပြက်ဝမ်းလျှောခြင်းတို့ဖြစ်နိုင်ပါတယ်။ယောဂကုသခံရသူအများစုဟာရက်အနည်းငယ်မှနှစ်ပတ်အတွင်းတက်တာကောင်းမွန်လာနိုင်ပါတယ်။သို့တော်လည်းအချို့သူများမှာအဆုတ်ရောင်ခြင်းကဲ့သို့နောက်ဆက်တွဲကျန်းမာရေးပြဿနာများခံစားရနိုင်ပြီးအသက်ဆုံးရှုံးသည့်အထိဖြစ်ပွားနိုင်ပါတယ်။အထူးသဖြင့်အသက်65နှစ်နဲ့အထက်ရှိသူများအသက်အရွယ်မရွေးနာတာရှည်ယောဂအခန့်ရှိသူများပန်းနာရင်ကျက်စီးတူသွေးတူနှလုံးယောဂကိုယ်ဆောင်မိခင်များခုခံအားကျဆင်းနေသူများနဲ့အသက်5နှစ်အောက်ကလေးငယ်များမှာကူးစက်ဖြစ်ပွားပါကနောက်ဆက်တွဲကျန်းမာရေးပြဿနာများကိုပြင်းထန်စွာခံစားရနိုင်ပါတယ်။ယောဂကူးစက်နိုင်သည့်နည်းလမ်းများရာသီတုပ်ကွေးယောဂဟာယောဂကူးစက်ခံထားရသူတဦးနှာချီချောင်းဆိုးစကားပြောရာမှထွက်လာတဲ့ယောဂပိုးပါတဲ့အဆက်အမုံများကိုရှုသွင်းမိရာမှတော့၎င်းယောဂပိုးပါတဲ့အဆက်အမုံများကက်တင်ကြံရှိနေသောအရာဝတ္ထုမျက်နှာပြင်များနဲ့အတုံးဆောင်ပစ္စည်းများကိုကင်တွယ်ထိတွေ့ပြီး၍မိမိရဲ့ပါးစပ်နှက်ခေါင်းနဲ့မျက်စိတို့ကိုပြန်လည်ထိတွေ့မိခြင်းမှတော့၎င်းကူးစက်နိုင်ပါ रे ယောဂကူးစက်ပြန့်ပွားခြင်းမှကာကွယ်နိုင်သည့်နည်းလမ်းများနှစ်စဉ်ရာသီတုပ်ကွေးကာကွယ်စည်းထူနံပါဖျားနာနေသူများနဲ့နီးကပ်စွာနေထိုင်ထိတွေ့ခြင်းမှရှောင်ကျဉ်ပါသင်ဖျားနာနေပါကလည်းအခြားသူများနဲ့နီးကပ်စွာနေထိုင်ထိတွေ့ခြင်းမှရှောင်ကျဉ်ပါကျမ်းမာရေးဆောင်ရှောက်မှုခံယူရန်သူမဟုတ်မဖြစ်မနေကိစ္စအတွက်အပြင်ထွက်ရသည်ကလွဲ၍အဖျားပြောက်ကင်းပြီးအနည်းဆုံး24နာရီကြာသည့်အထိမိမိအိမ်မှာသာနေထိုင်ပါမဖြစ်မနေအပြင်ထွက်ရပါကနှာခေါင်းစည်း mask တပ်ပါနှာချီချောင်းဆိုးတိုင်းပါးစပ်နဲ့နှာခေါင်းကို tissue သို့မဟုတ်တံတောင်စစ်ကွေးဖြင့်လုံခြုံစွာဖုံးအုပ်ပါ tissue အသုံးပြုပါကအဖုံးပါသောအမိုက်ပုံးအတွင်းသို့စနစ်တကျဆွန့်ပစ်ပါလက်ကိုရေဆက်ပြာတို့ဖြင့်မကြာခဏဆေးကြောပါရည်နှက်ဆက်ပြမရရှိနိုင်ပါကအယ်ကိုဟောပါဝင်တဲ့လက်တန့်စင်ဆေးရည်ကိုအသုံးပြုပါမျက်စိနှာခေါင်းနဲ့ပါးစပ်တို့ကိုလက်ဖြင့်ကင်တွယ်ထိတွေ့ခြင်းမပြုလို့ရယောဂပိုးပါတဲ့အဆက်အမုံများကက်တင်ကြံရှိတတ်သောအရာဝတ္ထုမျက်နှာပြင်များနဲ့အသုံးဆောင်ပစ္စည်းများကိုပိုးသက်တန့်စင်ပါကောင်းစွာအိပ်စက်အနားယူပါအာဟာရပြည့်ဝသည့်အစားအစာများကိုစားသုံးပါလေဝင်လေထွက်ကောင်းသောနေရာများတွင်နေထိုင်ပါနေအိမ်ပြတင်းပေါက်များကိုဖွင့်ထားပါလူထုထက်သောနေရာများနဲ့ပွဲလန်းသဘင်များကိုတွားရောက်ခြင်းမှရှောင်ကျင်ပါ။ကျန်းမာရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရမှရာသီတုပ်ကွေးယောဂအကြောင်းအသိပေးနှိုးဆော်ထားပါရခင်ဗျာ။
တော်တာရှင်များရှင်ဒီကနေ့တွင်ဥတော်လန်ရေးကိုတိုက်ပွဲဝင်နေကြတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေတဲ့ကမှအနာဂတ်မျိုးဆက်သစ်လူငယ်လေးတွေဖြစ်တဲ့ PDF ရဲဘော်လေးတွေကိုကျမတို့ပြည်သူတွေကကျယ်လေးတွေလို့တင်စားခေါ်ကြပါတယ်တိုက်ပွဲပေါင်းများများစွာကိုဆင်နွှဲခဲ့တဲ့ကျယ်လေးတွေထဲမှာဆုံးရှုံးကြွေလွင့်သွားတဲ့ကျယ်လေးတွေရှိသလိုဆက်လက်ပြီးတော့တိုက်ပွဲဝင်ဆင်နွှဲနေတဲ့ကျယ်လေးတွေလည်းအများကြီးကြံပါသေးတယ်။ဒါကြောင့်ကျမတို့ရဲ့အနာဂတ်မျိုးဆက်သစ်ကျယ်လေးတွေကိုဒီနေ့ရဲ့တော်လှန်ရေးတက္ကီတာအစီအစဉ်မှာတော့တားဖြူနဲ့ဖွဲ့တည်ဆူထားတဲ့ကျဲဆိုတဲ့တော်လှန်ရေးတက္ကီတာနဲ့ဂုဏ်ပြုပါရပါမယ်ရှင်။ကြားကလူငယ်တွေကိုအရှိတ်သေးကနေစောက်ဖြစ်ပြောနေစေချုံမိသားစုတွေလူမဆုံးတော့ဘူးအိမ်မက်တွေတောင်ကျိုးနေခဲ့ရှေ့တန်းကဒိုင်းလိုကထားတဲ့သူ့မှာလည်းနှောင်ကျိုးတွေနဲ့မတို့ရီပန်းတဲ့ခုရဲမှုဦးတီချက်တွေဖဲမသွားပန်းလေးမူရတော့ပဲဒီနေ့ဦးကတော့ကျဲကျဲပဲတိုင်းပြည်ရဲ့နေရာနဲ့ဖြစ်ပြက်နေတဲ့ကြောင်ရှိကဆက်ရှစ်ဆက်မဲ့နာဂတ်တွေစစ်ဖက်နဲ့တွေရဲ့အောက်သွေးပါပြက်မတရားမှုတွေကိုတော်လန်ဖို့တက်တွေနဲ့လောင်းကြီးပါထက်လို့ဒီမိုကရေစီရဖို့ငါတို့တနက်တွေရဲ့ပြောင်းရှင်းမှရက်လူသားချင်းစာနာမှုတွေပဲမှလည်းဖြစ်မင်းတို့ရဲ့လူဆန်တဲ့လုပ်ရက်တွေကိုစဲကပါလဲမချေစစ်မှန်တဲ့ဒီမိုကရေစီနဲ့မပါတဲ့ရှေးကိုရဖို့ကဲရမယ်လူမချဲဟာမြဲချွေနာရတော့မှမမြင်ရဘူးလမ်းပြပေးတဲ့ချီနာရအိမ်မှာတူတူစားဖို့စတေးပေးတဲ့ချီမတည်ရဲလမ်းမှာဘုံငင်းရဲ့ဟာအလုံးတွေ့တဲ့ချီငယ်မင်းဒီ
အတွက်စခင်ရဲ့သူရဲ့မတူမဟုတ်နေအောင်ကြည့်ထပ်ပလဲနေကြ video news ကိုနားတော်တာဆင်နေတဲ့ပရိသတ်များရှင်အခုနောက်ဆုံးအနေနဲ့တယောစာကဏ္ဍအစီအစဉ်မှာတော့အောင်မြင်မျိုးတင်ဆက်ထားတဲ့တက်ပြတ်သွားပြီးဖုတက်မှုရဲ့အပိုင်းငါးကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်သင်္ခပ္ပနုမောဒနာတရားတော်မြတ်ဟူဒီကမကောင်းတဲ့အလုပ်ကိုမလုပ်နဲ့ not to do anything or any event ကောင်းတဲ့အလုပ်ကိုလုပ်ပါ to do goodမိမိစိတ်ကိုဖြူစင်အောင်ထားပါ to qualify 1 mile အဲ့တော့လက်သုံးချောင်းထောင်ဆရာတော်နာမည်ကြီးသွားတဲ့ကြောင်မဲဆရာတော်ရဲ့တရားနာမည်လေးကိုသဘောကျတယ်အားမျိုးလေးကတော့မြင်မှုတဲ့ပုံစံတွေအများကြီးရှိပါအဲ့တရားကဆရာတော်ကိုမိဟုံးတောက်စေတော်တရားကုသိုလ်တော်ဖရာကိုပုံသူကုချပြီးတော့အကုသိုလ်ဖရာတီလိုတဲ့အစ်စ်တို့ရဲ့လက်အုပ်မချီနိုင်သာရုမခေါ်နိုင်ပဲကြက်လိန်တို့လိန်လိန်ကြီးဖြစ်သွားစေတဲ့တရားပေါ့ဗျာအစ်စ်တို့ရဲ့ဖရာကထူးခြားတဲ့နိုင်ငံသားတွေကိုယ်တိုင်တော့မှဝင်ကြီးပေးပြီးဝင်ခွင့်ရတာမို့မြမသမိုင်းမှာတော့မကဘူးကပ္ပသမိုင်းမှာပထမဦးဆုံးဖရာလိုတော့ပြောလို့ရတယ်ဗျာမြည်လဲတေချာမညူစာပြီလဲသုံးမဲနဲ့ဒေသခံပယံကောင်းကိုပုတ်ပြက်ပေးပြီးတီးတဲ့ဖရာမို့ပဏတ်တွေလုံးတွန့်လိမ့်နေတာဒီခေကြီးမှာထူးခြားချက်ပေါ့ဗျာဗကံခဲကအနှောအထားမပြောနဲ့ဒုထွာပေါင်းလို့ကံရစာကြီးတို့ကံရစာငယ်တို့တော့ဝောင်ဝောင်ရှိဝေးဝေးရှောင်သွားလောက်အောင်ထိလွန်မလွန်ပါလေဗျသူ့ဖះတဲပြီးမှာပဲတိုက်တိုက်ဆိုင်ဆိုင်ပဲနိုင်ငံအနှံ့မှာရေကြီးတာထိုင်းနဲ့ကုံသွေးကြီးလမ်းကြောင်းပြတ်ထွက်သွားတာမြောက်ပိုင်းမှာတရက်ထက်စခန်း၃ခုတောင်ကြာတာတွေကတိုက်ဆိုင်မှုတော့မဟုတ်ဘူးကြားရတဲ့အတွင်တရင်အရာဆိုလို့ရှိရင်အစ်စ်တို့ကိုမကြိုက်တဲ့တက်သေးကလူတွေကပထမ်းမိုးကျိုးဆက်သွားနဲ့ပူဇော်နေကြတာလေဗျာအချင်းချင်းပြောရရင်တော့မိုးကျိုးဆက်သွားအင်းကိုပထမ်းနဲ့အနုလုံးပတိလုံးပူဇော်တာတဲ့ဒီနီးစနစ်ကဓာတ်သိမ်းဟိတ်သိမ်းတဲ့နေရာမှာအသုံးဝင်တာမဟုတ်ဘူးလူယုံမာတွေရဲ့ကောင်းကံကိုသိမ့်ပြင်နိုင်တယ်ပို့ပြီးတော့အစမ်းထက်ချင်တော့အစ်စ်တို့တည်ထားတဲ့ဖရာရှိမှပူဇော်ရင်အစ်စ်တို့ရဲ့ကောင်းကံတွေကိုသိမ့်ပြင်နိုင်တယ်ဗျာဒါအပြင်ကောင်းကံတွေကိုပြန်ခေါ်လို့မရအောင်စကြဝဠာတိုက်တော့အပြင်ဘက်ကိုရောက်သွားအောင်လွှန့်ပြအဆုံးတတ်နိုင်တယ်နီးလို့လဲဆိုကြသေးတယ်ဗျာဒီနီးစနစ်ကတက်တွင်းဖျဲသည်ရောစိမ့်ပိမ့်နေရောတွင်တွင်သုံးနေတယ်လို့အစ်စ်တို့ရဲ့ကောင်းကံတွေပါလာလာတာလို့ဆိုကြတယ်။လင်းနေရှည်တန်းထွက်ရင်တက်သေးမှပထမ်းရွံ့နေကြတာမို့အစ်စ်တို့ကိုမယိမ့်မိနိုင်ဘူး။ခုဆိုဝါလဲဝင်ပြီမို့တက်သေးမှပထမ်းမှလည်းတညံညံမို့ခုလိုသူဖျားဖွင့်ပွဲအပြီးမှာဝင်ဝင်မရဖရီးအချိန်မှတော့မှအခွင့်ကောင်းပါရွံ့ရမလဲ။အတန်ထွက်ရွံ့မင်းစိတ်ကမှဘာရှိလဲဖွင့်ပြောဆိုလဲကျုပ်လို့မရတော့တအုံအုံထနေကြဆိုပဲ။ဖျားသည်တွေတမကောင်ဖျားပြီးလို့ညံဖြက်ခံရမယ်အုပ်စုကလည်းပထမမိုးကျိုးဆက်သွားဘူးပူဇော်နေကြတယ်ဗျာ6လီအစ်စ်တို့ရဲ့ဗုဒ္ဓဘုကျင့်စုအတော်ကတော့သူတို့ဘဝအတွက်လုံခြုံမယ်လို့ယုံကြည်နေကြတယ်တကယ်ကတော့သူတို့ယုံကြည်တာအလကားဖြစ်နေကြပြီတသမားကိုတန်းနဲ့တိုက်တဲ့ defense ဘုတွေရဲ့အင်အားကလည်းတော်လန်ရေးမှအေးပါနေကြလင်ညိုတရားမင်းတန်ကိုချိန်စာတွေကလည်းစလိုက်တတ်တိုက်ပွဲကြီးကလည်းအခုဆိုလို့ရှိရင်ဘုတက်ဘူးကျင်ဆိုးလို့ကြံသမျှပျက်စီးစေလှုပ်သမျှမှားစေတယ်ဘယ်စစ်မျက်နှာမှောက်အနိုင်မရတော့ဘူးဘုဆိုးတာက US ကစန့်ကျင်ချထားတဲ့ MTV MICB ဘန်တွေကဩဂုတ5ရက်နေ့ကလည်းစပြီးတော့မပတ်သက်ဖို့တရားဝင်တတိပေးလိုက်တဲ့တနည်းအားဖြင့်စင်ကာပူထိုင်းမလေးရှားစတဲ့ဗန်တွေမှာဥထားတဲ့စစ်ကောင်စီရဲ့ငွေတွေအားလုံးဖရီးစီလောက်လိုက်တဲ့သဘောပဲအဲ့တော့စင်ကူ UOB ဘန်ကလည်းမြန်မာနိုင်ငံနဲ့ငွေပွေးငွေယူတွေရပ်ပစ်တော်မယ်လို့ကြေညာလိုက်ပြီမပြောလို့မရဘူးလေအမဲယိုးနဲ့ဝက်သားဟင်းကိုဘယ်သူကလဲမှန်းတော့စစ်တပ်ခေအဆက်ဆက်မှာကြော်ခွားခဲ့တဲ့စင်ကာပူရဲ့ဗန်တွေကိုယ်တိုင်တော်မှရှောင်ဖယ်ကြစင်ကာပူမှာဥထားတဲ့နိုင်ငံခြားအရန်ငွေဒေါ်လာလိမ့်တယ်မှာ1ဘီလီယံအောင်ရှိရမို့
ဘုဒ္ဓဟူကျင့်ဆိုလို့အနေနဲ့တဆုံးဘဝတော့ခံလိုက်ရပြီပေါ့ဗျာ။ကံလာတာကချီးလွန်းနဲ့ကြနေတယ်ဘုဒ္ဓဘူးကျင့်ဆိုတယောက်တော့ကတော့စကားတွေကမှားပြီးရင်မှားလာနေတော့တာ။နိုင်ငံမတည်ငြိမ်လို့ရွေးကောက်ပွဲမလုပ်နိုင်တာပါလို့နောက်တစ်ခါရေဘေးတွေလောက်ကြီးနေတာတော့မှမြစ်ဆုံစောက်လိုက်ရင်တော့လျှက်စစ်ဖူလုံးမယ်လို့ဆိုတဲ့ဖင်နဲ့ပါးစပ်နဲ့နေရာလွဲထွက်တဲ့စကားတွေထွက်လာနေတော့ပဲ။ဒေါ်လာ340အကုန်ခံပြီးဖျားဒီရေရေခြေလိုက်မိကြမှာဒေါ်လာတွေအပိတ်ခံရတာကလည်းရေရေပြက်သွားတဲ့သဘောပဲ။ကံကောင်းခြင်းတွေစိတ်သုံးသွားတဲ့သဘောပဲမို့လား။ဒါကြောင့်လဲဝါဝင်ကလေးကဘုတက်ဘူးခွေးဘူးတယောက်ကတော့လှူလိုက်တဲ့လှူတွေအလှူရေဇက်ခွက်နဲ့လက်နဲ့ကိုပြက်တယ်လို့မရှိဘူး။ဟိုနေ့ကဆိုလို့ရှိရင်လဲစံချိန်တင်တဲ့ကရင်ဒီဒီမောဆိုးနဲ့ဖားဆောင်ချင်းဖလန်းမှာလဲဂန်းတွေရောជីတွေရောအားပါတရားပဲလှူတာမှာဖလန်းပွိုင်းဖိုက်ပန်းကောက်သူ့ជីပန်းမှာလေးပါခင်လောက်ကိုထည့်ပေးလိုက်တယ်ဒီမော့ဆိုးမှာဆိုလို့ရှင်လဲဘလူးစစ်ကြောင်းဖားကြောင်းမှာဆိုရင်ကလော့တက်ပြုတ်တာမှာပြုတ်တာမှာပြောမနေတော့နဲ့ပြုတ်ပြုတ်ကိုပြုတ်မယ်ပကံခစ်ကဆိုလို့ရှင်ကျွန်းနေပါလှူကြတာဗျဒီဘက်ခစ်မှာတော့ပေါများနေတဲ့ချင်းကြထန်သပေါက်တွေကိုပါလှူတဲ့သဘောပေါ်ဗျစိမ့်ပိမ့်များကလဲဝါရဖြန့်တဲ့ခါမှာတော့တော်တော်ညံဖြင်းတာစီမင်းကြောင်းရဲ့ကွန်ဖူဟန်တန်တဲ့ကပါတဲ့တိမ်မော်ကတရုတ်ဖျားပုံကိုသူ့ဖျားအတွက်ပြားလိုက်ပေးထားခဲ့တယ်ဆိုပြီးပြောကြတာလေ။နောက်ဆက်ခွဲနေကြတာ။ဂန္ဒီကန္နမတွေကလည်းမကျင်ဇောနဲ့အိမ်မက်ထဲမှာဘူးဘူးတယ်ဆိုပြီးတော့ဂန်းမတွေကရှီသေးတယ်။ရှက်ကြောပြတ်တာလည်းဘုဒ္ဓဘုခွေးဘူးကလည်းလောက်တော့မရှက်ဘူးဗျာ။မင်းတို့မင်းကြီးတော်မှသူ့ကိုသူဟိုဟာဖျက်ပြီးလှူတဲ့ဘလူးမရှိတယ်ဆိုပြီးကြွေခဲ့သေးတာပဲမဟုတ်လား။ဘုဒ္ဓဘုခွေးဘူးကအခုဆိုရင်အရင်တုန်းကတော့ဘုဒ္ဓဟောင်းမသွားရဲအခုဆိုလို့ရှင်တော့တနိုင်ငံလုံးဘဲမှမသွားရဲတော့ဘူးပေါ့ဗျာပူဆိုးတာပေါ့တော်သေးတယ်ဘောမကပါတိုင်းအေရာကြံနေသေးလို့ဒါလည်းသိမကြနိုင်ဘူးစိတ်ဝင်နေတဲ့တန်ရင်းနေတာမနေတော့ဟိုင်းကြီးကျုံကတော့မှထွက်ပြေးနေကြပြီဟုတ်လားဘုဒ္ဓဘုခွေးဘူးကတော့ဒီတစ်ခေါက်တော့နောက်ဆုံးခီးပါပဲဇာပန်ပြောသလိုနေပြီးတော့ဝင်မတိုက်ရင်ပြီးတာပဲပေါ့လားဒါနဲ့နေပြီးတော့ဆိုလို့ဒီနေ့ကပဲကြက်ပြေးနဲ့မိုင်30ကျော်တောင်ပေါ်စခန်းတစ်ခုလည်းပါသွားတယ်ချင်းကြားသဘောက်တွေစင်ပြေးတာလေဒီကောင်တွေကလာတိုက်ပြေးမှာပဲဆိုပြီးလာတိုက်ဖို့ PDF တွေကိုလက်ရက်ခေါ်နေတာအလူရက်ကိုပင့်နေကြရတာလေခက်တာက PDF တွေကလည်းစိမ့်ပိမ့်နေလို့မတုံဘူးမတုံတော့မယုံဘူးပေါ့ကွာသူတို့ဖြူဟာနဲ့သူတို့အစင်းစင်တိုက်နေကြတာမို့စွတ်ယူပြီးဝင်မတိုက်ဘူးစခန်းထိုင်နေတဲ့စစ်ခွေးတွေအထုပ်ပြင်ပြီးဗျိုင်းလဲပင်ဖြစ်တယ်လို့စောင့်နေကြတာဘာလို့လဲဆိုတော့ပြေးဖို့ပြေးဖို့အသင့်ကို ready လုပ်ထားကြတာကေအင်ကလည်းစွတ်ယူတိုက်နေတာမှသူတို့စခန်းတော်တော်များများကျသွားပြီSN နေနဲ့တွဲထိုင်ထားတဲ့စကန်းနေဆိုရင်ခဏပဲ SN နေကစောက်ဆုံးမှမကြတာဘူးစောကြီးတွေကလည်းသူ့အကျိုးနဲ့သူ့ဟာနဲ့မြို့ဘူးပြီးလုံနေကြတာဖာပေါ်မှာကတနေတဲ့နဲ့ရုံငါးရုံကိုဘုံဝင်ခွဲသွားတယ်တကယ်ကိုပဲစိန်ပြေနပြေကိုလှုပ်သွားတယ်သူတိထားတာကဖာပေါ်နန်းတွေကရှားပါသက်စွန်စိန်နှစ်ဆပေးထားတယ်ဗောခုမြင်ရသလောက်ကတော့ခွေးတကောင်ကြောင်တမိမှာမရှိတော့ဂျူပြေးကြသလားအရင်ကလေးကပဲလာသာနှစထုတ်ဆားနေကြသလားတကယ်ဆိုဖာဝင်တော်ရိုက်မှာစကန်းငယ်တွေအထိုင်တက်ရင်းတွေတပုံတပင်းကြီးရှိနေအောင်ဒီငနာရဲ့တက်သေးကဟိုကမထွက်ရဲကြတော့လားပြေးကုန်ကြပြီလားစင်သာရင်တွေးမိရင်နဲ့မိခွန်းလေးတွေပေါ်လာဆိုသလိုပေါ့ဗျာတချင်းလေးတော့ကြီးရမလို့ဖြစ်နေဒီစပိနေတာဒိုးမယ်လေဆိုမိုးကုန်မှာထိုင်စကန်းတော့ကြံမှမဟုတ်တော့ဘူးရဲ့လူနာမျက်ပြူဆိုင်လေးဆရာကြိုက်လေးပဲအားမဆိုင်ရပဲနဲ့ဟိုအနိုင်တွန်းနိုင်တော့မယ်ပွဲဒါပေမဲ့အခုပဲမာကျင်တယ်ကိုလူတွေကိုကိုလူတွေညီဖို့ပဲအရေးကြီးတယ်မညီညီအောင်ညှိကြပါညီတာနဲ့ဂိုင်းတူတွန်းလိုက်လို့ရှင်အားမဆိုင်ရပဲနဲ့ပြူတော့မယ်ရေတော့ပေါ့အောင်လို့ကြီးဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ17.9 MHz ၊ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပါဘူး။မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သူဖေသားတွေကဆုတောင်းနေတာပေါ့ဗျာ။မြေသားမျိုးတွေအစိုးရရဲ့စက်တော်ရုံးခရီးအချက်အလက်တွေလက်ပညာဝေကြီးဌာနကထုတ်ပြန်လို့ရေဒီယိုအန်ယူဂျီဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစိတ်နှာရှင်တွေအားပေးလို့ရေဒီယိုအန်ယူဂျီဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်ရောင်မှုကိုစမ်းချင်တော့ဘေးက